ကိုဗစ်နဲ့ဈေးယုံတက်ရပြီးနောက်မှာလੂနာအများစုဟာပြင်းမှန်းနှွမ်းနေတာနဲ့အသက်ရှူမဝတဲ့လက္ခဏာတွေကိုတစ်နှစ်ကြာတဲ့အချိန်ခံစားရတယ်လို့တရုတ်လ िला မှုတတိယကဖော်ပြနေပါဗျ။ဈေးယုံဆင်းလာတဲ့လੂနာထက်ဝက်နေပါဟာစနေလကြာတဲ့အသည့်လက္ခဏာတစ်ခုခုကြံနေပြီးများသောအားဖြင့်ပြင်းမှန်းတော့ကြွက်သားတွေအားနေတာမျိုးခံစားရတယ်လို့ပရီဒင်းဈေးပညာရှင်တဲ့တလန်ဆန်မှအော်ဂိုလာ28ရက်နေ့ကပါလာတဲ့တရုတ်လ िला မှုမှာတွေ့ရပါဗျ။တရုတ်အလဲပိုင်းဝူဟန်မြို့မှာ2020ဇန်နဝါရီကနေမေလအတွင်ကိုဗစ်ကြောင့်ဈေးယုံ ခဲ့တဲ့လူနာ1300နီးပါးကိုလေလံမှုပြုနေတာဖြစ်ပြီးလူနာ3ဦးမှာ2ဦးကယောဂစစ်စစ်တွေ့ပြီးနောက်တနေ့ခြားတိအသက်ရှူမှောက်မှုခံစားရရလို့၎င်းလေလံမှုကဆိုပါတယ်ဒီလေလံမှုကနေကိုဗစ်လူနာအများစုဟာလုံးဝပြန်ကောင်းလာဖို့အချိန်တနည်းကြာယူရမယ်လို့ဖော်ပြနေပါတယ် နောက်ထပ်တွေ့ရတာကအမျိုးသမီးလ ුණ တွေဟာအမျိုးသားလ ුණ တွေထက်ပင်ပန်းနန်းလေရတာဒါမှမဟုတ်ကြောတောအနေနဲ့လက္ခဏာတွေခံစားရဖို့43ရာခိုင်နှုန်းပိုအခွင့်အလမ်းများပြီးဆိုရင်ကြောက်ကြတာစိတ်ထက်ကြတာခံစားရဖို့အလားလာကလည်းနှစ်ဆပိုများနေတာတွေ့ခဲ့ရပါတယ်